牛马坡满人里呀，牛马坡，哎，牛马坡，牛马坡，宝山路很高来的，宝山路牛很高很高。我和你没本事带你啊！你那个人老老的嘛，初中你拉你的，老老的，嗯，老老的，当家带呢，当家的，你当家带呢？好呀，我问你，没做离离不通，现在写不了，怕不怕写？没啦没啦，离啦离啦，说别伢的路线上离的别的别路，嗯，看伢的在的地界，高工地干了么着，我呀人拉的干么的，他隔离个那边路就搞么来呀？哦，大家我了的，没别伢多了，没别伢的来的嘛。现在路线那个单票比票多了个。哎，农业定安咋多了个？西瓜也定安咋多了个？啥物事也定安咋多了个？啥个路径呢？一样没，哎，是一样没。没了哩。哎咯，路基的走嘞，农村的路，电表的啊，那些西的吧，电表来呀。啊，高呢？高木了的，这边的啊，那些西的这边来呀。这边多了。哎，这所以，哦，那我都是啊，就那跑嘞呢，那那帮宝贝在嘛边。如果宝贝在嘛，帮忙应该叫你干要。跑嘞呢，宝贝。哒哒，表表表表表哒。哎哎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 哎瓦解的面线，面线啥的，没那家对吧？直接瓦解掉了，直接出来穿穿瓦解的面线路边，直接瓦解掉了，直接出来穿，面线啊，不干了呢，喏，干了，哇，蛋蛋饺比比比那个大，哪里没？太不麻地，忙得来牛马，夕阳美丽，太美呢。南老一块右边插着马马的那路好走过好的好的一路喇嘛哪里没呢嘿哪里没呢来没呢哪里没呢都没洗脚脑筋呢睡觉你嘞洗别的不不不记得个来呀苗的那个那个个到七九的好的好的满的嘞到我的卡多的谁来手机打压的来咱屋里问啊记着啊对的记对吧的好的好的你家多少钱你家多少钱我没听到你们把你没有一年就要先念到了我也就没有那么好哎呀你给我打他鬼都得打了表鬼不打你操他我个记着，个把是米巴的，好的好的。啊，天米米炒卡塔罗，今个罗个罗高油的，世界巴的贵，米个见着，毛的妹妹娘呀的，好的好。米别大贵，油你不贵，西姆拉的话龙开的。压的乌鲁跑遍路呢，请你阿来干活的。好的，好的，请干大活把脚来路，我们的路要把活。爷娘那个爷的包的，爷包的叫干活的。好的，好的，爷娘那个爷么子的，把脚来路要活。那个你我哪么来办呢？都说了啥，都啥的。好的。好的，表演烂了，
စင်ကိတ်တာခွဲမြာလုံးတော့သွေးလုံးတုတ်ခွဲထစ်တတ်တယ်ဆေးယုံကိုခွဲဘွားကပြတော့ဆေးမရှိဘူးလို့ပြောလိုက်တယ်ဟုတ်တယ်ဟုတ်တယ်ဆေးယုံကိုခွဲဆေးမရှိတော့အပြင်ဆေးကန်ဘွားပြခွဲတမတော်ကြီးကခွာစန်းတန်ခတဲ့ထောင်းချီတောင်းချီတောင်းလိုက်တယ်ဟုတ်တယ်ဟုတ်တယ်မရှိသူတွေခဲတွေ့တော့ပက်လက်မျောပြီးသင်လိုက်မယ်ဒီလိုဆိုရင်ငါတို့ကတော့ထိတ်ဆုံးတာပဲဖြစ်နေပြီဟုတ်တယ်ဟုတ်တယ်မင်းကသေးသေးနဲ့ကြာပြီမင်္ဂလာဆောင်ကနေမျိုးအဲ့ဒါသေယုံကလူနာမေးသွားတော့ဂိမ်းပေါက်ဆောက်ကဟောက်လွတ်တယ်အစိတ်တော့ငယ်တကယ်ပြီးရင်အလွယ်လေးနဲ့ဝင်ရတယ်ဟုတ်တယ်ဟုတ်တယ်ငါတော့90တောင်ပေးရက်ဆက်လေကားနဲ့သူပြရရအဲ့ဒါတွေကိုသာထောက်ွယ်စားဖို့နေရင်ပြောင်းွယ်သာမင်းကြီးတွေဒီကတက်တော့စားဖို့နေရင်ခက်ပါတယ်ဟုတ်တယ်ဟုတ်တယ်သာမင်းကြီးတွေတွေကြည့်တော့ခြေသားဝက်သားမေးကြည့်တယ်ခြေသားဝက်သားသာရောင်းသေးတည်မင်းနှလုံးယောဂရနိုင်တယ်ဟုတ်တယ်ဘာလို့နှလုံးယောဂရမဆိုင်နိုင်ကွာကျက်ပိတ်တာ800 900 1000တဲကိုကန်းကျက်မှာ900ပြည့်အဲ့ဒါသူတို့အတွက်နှုတ်ပြီးသားကွာလေကြောင်းတော့တောင်းမှန်လေးအသေးနဲ့တော့ဘာဟုတ်ပါဟဲ့ကျက်သားဝက်သားဒေးတွေကြီးတော့ဟင်းဒီဟင်းရွက်သားရတယ်ဟင်းဒီဟင်းရွက်သားပါများတော့ကြီးသိမ့်နေကြီးရိုရတယ်ဟုတ်တယ်ဟုတ်တယ်ကြီးသိမ့်ပါရကုဖို့အတွက်ငွေရအောင်လက်ရှာရမယ်ငွေရဖို့ဆိုတာအလုံးရှာထွက်တော့မိမပြူမအလုံးရတယ်ဟုတ်တယ်ဟုတ်တယ်နေကွာဆယ်တန်းကျောင်းသားတွေအလုံးရသည်ခုနှစ်တန်းကျောင်းသူတွေအလုံးရဟောသူတို့အောက်ပါရီချင်းပြည့်စုံခိုင်မာတောင်းနှင်းမှုရှိဟုတ်ကဲ့ခင်ဗျာထောက်ကန်တာတွေဟုတ်ပြီနော်ဘယ်ရောက်ပါငွေရဖို့သလားလွယ်လေးကွယ်ကျောင်းဆရာဆရာမလောက်ရမယ်ကျောင်းဝန်ကြီးတွေထောင်တောင်းချီပြီးတော့တိန်ကနာအထီတောင်းရပါတယ်ဟုတ်တယ်ဟုတ်တယ်မရှိမှန်းဒီရှိမှန်းဒီခွတောင်းတာတော့ကြဆရာကတော်ကြီးတော့ကြဝါသူပန်းကတော့ကြအားကစားကြီးပြီးတော့သူတို့ဝမ်းဆက်ဝဲဝတ်ဖရီထောင်းသောင်းချီတယ်ငွေတွေကြတော့ဘယ်မှာသုံးသလဲကြောင်းခွဲဒီနေ့ငွေနေ့ကဟိုသေးကိုခိုင်းပြီးတော့ရေအိုးရေခွဲဝယ်လိုက်တယ်ဟုတ်တယ်ရေအိုးရေခွဲဝယ်တဲ့သိန်းတော့ကုန်လားကြပြည့်စည်းထည့်ရင်တသိန်းခွဲကြရေစည်းလူလွေးသရီထားပေါ်လက်စင်လေးတော့ရှိရမယ်ဥပရေဆိုတာနားလေထားခွဲစည်းကန်ရှိဖို့လိုပါတယ်ဟုတ်တယ်ဟုတ်တယ်ခရာမုတ်ကလမ်းဘေးကခိုင်းတော့လိုက်စီစင်လို့ထင်လိုက်တယ်စက်နဲ့လိုက်စင်မဆိုင်ဘူးကွယ်ပြက်ကြရင်ရောင်းဖို့ဖြစ်နိုင်မယ်ဟုတ်တယ်ဟုတ်အထွက်ကြဖမ်းရင်မင်းအပေါက်တာအကုန်တန်းစီမင်းသားကမနိုးရောင်းကြီးနေတယ်တိုင်တာအင်ဂျင်ကားစီဖို့အတွက်ဖျောင်းနိုင်ထုံးပြီးချက်တွက်တယ်ထိုးရတာကနားနေထိုးတဲ့ကနားနေအကုန်လွဲပြီးဘောဇာမိမဖာဖြစ်တယ်ဟုတ်တယ်တော်ပြီကွာငါအကြီးရှုံးနေမြေ